ဒါမဲ့နိုဝင်ဘာလ10ရက်မှာပြည်သူတွေအနေနဲ့ကိုကြိုင်းမြတ်တရားပါတီကိုမဲပေးပြအောင်ပေးဖို့လက်ရှိရှမ်းပြည်နယ်ဝန်ကြီးချုပ်ကတိုက်တွန်းလိုက်ပါတယ်ဝန်ကြီးချုပ်ဒေါက်တာလင်းထွန်းကိုရိုင်းလည်းလားရှုမြို့နယ်မဲဆန္ဒနယ်မြေအမှတ်နှစ်ကနေပြည်နယ်လွှတ်တော်ကိုယ်စားလှယ်အဖြစ်ထပ်မံဝင်ရောက်ရှင်းတယ်မှာဖြစ်ပြီးလားရှုမြို့နယ်အတွင်းမှာမဲဆွယ်စည်းရုံးရေးတွေပြုလုပ်နေစဉ်အခုလိုပြောဆိုလိုက်တာပါ2020နိုဝင်ဘာလ10ရက်နေ့ဆိုကျွန်တော်တို့ရဲ့ဒါအထွေထွေရွေးကောက်ပွဲကြီးစပါတော့မယ်အဲ့ဒီမှာကျွန်တော်ခုနအစီရင်ခံခဲ့တဲ့အတိုင်းပါပဲညာနော်အားလုံးကမဲကိုပေးပြအောင်ပေးကြပါနော်ကျွန်တော်ကတောင်းပန်တာတော့ကျွန်တော်တို့ NLD ပါတီကိုတော့ထပ်ပြီးတော့အားကိုးကြပါအောင်ကျွန်တော်တို့ NLD ပါတီကိုထပ်ပြီးမဲပေးကြပါအောင်လို့တော့ကျွန်တော်တောင်းဆိုခြင်းလေဒါပေမဲ့ဟာလာဟိုကျွန်တော်တို့ကိုယူရမဖြစ်မနေပေးရမယ်လို့ဒီလိုပြရားပေးတဲ့သဘောမဟုတ်ဘဲနဲ့တခြားကြိုက်ရမိမိတို့ယုံကြည်ရာပါတီတွေရှိတယ်တတိပုဂ္ဂလကိုကိုယ်စားလှယ်ရှိတယ်ဆိုလဲပေးနိုင်ကြပါတယ်ဒါပေမဲ့မဲမပေးပဲတော့မနေကြပါနဲ့မဲပေးနိုင်အောင်ကြမ်းကြမ်းမာမာနဲ့ကတ်ဆိုးအန်ရည်ဆိုးကြီးတွေကိုလည်းကြော်လွှားနိုင်အောင်ကြမ်းမိုက်နဲ့အကစားဝင်ခဏကထုတ်ပြန်ထားတဲ့စီကံများညွှန်ကြားချက်များကိုလိုက်နာပြီးတော့အားလုံးမဲပေးကြပါလို့အနုညွတ်တိုက်တွန်းနှိုးဆော်လိုပါတယ်ညာကျေးဇူးတင်ပါတယ်ဝင်းကြီးချုပ်ဒေါက်တာလင်းထွန်းဟာ NLD ပါတီအင်အား50ကျော်နဲ့အတူအော်တိုဘာလ22ရက်နေ့ကလာရှုမြို့ပေါ်နဲ့ပတ်ဝန်းကျင်ကျေးရွာတွေကိုမဲဆွယ်စည်းရုံးရေးဆင်းခဲ့ပြီးရက်ွက်ကျေးရွာကပါတီဝင်တွေရဲ့အိမ်တွေမှာပြည်သူတွေနဲ့တွေ့ဆုံခဲ့ပါတယ်ဖက်ဒရယ်ပြည်ထောင်စုကိုဖြစ်အောင်လုပ်ပေးနိုင်မယ်လို့ယုံကြည်လို့ NLD ပါတီကိုထောက်ခံခဲ့တာဖြစ်ကြောင်း NLD တအန်းပလောင်တိုင်းရင်းသားတို့ကဆိုပါတယ်ခဲကျွန်တော်တို့ NLD ပါတီကိုဘာလို့ဝိုင်းရံဖြစ်တယ်လဲဆိုကျွန်တော်တိုင်းရင်းသားတယောက်အနေနဲ့ကျွန်တော်ပွန့်ပွန့်လင်းလင်းပြောရရင်ကျွန်တော်ဒီမြန်မာနိုင်ငံမှာအစိုးရဖွဲ့နိုင်တဲ့ပါတီကအမေအောင်ဆန်းစုကြည်ပါတီကလွဲလို့ဘယ်ပါတီမှမရှိဘူးလို့ကျွန်တော်မြင်ပါတယ်ဒါကျွန်တော်အမြင်ပါအဲနောက်တစ်ခုကျွန်တော်ဝိုင်းရံရတဲ့အကြောင်းရင်းကလည်းကျွန်တော်တို့ရှိနေတဲ့ဒီရှမ်းပြည်နယ်မှာရှိတဲ့ကျွန်တော်တိုင်းရင်းသားတွေအားလုံးကိုစားဖို့ကျွန်တော်တို့ငင်းငင်းချမ်းချမ်းနဲ့အေးတူပူမြအတူတကွနေနိုင်တဲ့ဖက်ဒရယ်အစိုးရတီဖွဲ့ပေးမယ်ဆိုတဲ့အစိုးရမလို့ကျွန်တော်တို့ကဝိုင်းရံကူညီအားပေးခြင်းဖြစ်ပါတယ်လာရှုမြို့နယ်အတွင်းကနေပထမအဦးဆုံးအချိန်မဲပေးရမယ်ဝတိုင်းရင်သူလေးကတော့ဘာကြောင့် NLD ကိုမဲပေးလဲဆိုတော့ NLD ကအလုံးတကောင်းနေပေါ့ NLD ဒီပါတီရှုံးသွားလို့ရှိရင်မြန်မာတိုင်းကလုံးရှုံးသွားအဲနိုင်ရမယ်ပေါ့နိုင်လို့ရှိရင်တော့မြန်မာတိုင်းကလုံးလွတ်မြောက်တယ်လို့ခံစားရရဟုတ်လက်ရှိအာဏာရပါတီအနေနဲ့ကအခုပြီးခဲ့တဲ့9နှစ်သက်တမ်းမှာမပြည့်ပြတ်သေးတဲ့တာဝန်တွေရှိနေသေးတာကြောင့်ပြည်သူလူထုတွေအနေနဲ့ NLD ပါတီကိုမဲပေးရွေးချယ်ဖို့လဲဒေါက်တာလင်းထွန်းကတောင်းဆိုလိုက်ပါတယ်။လူလူကြီးတရားလုံးကလူလားနေကြတဲ့နော်သူတို့စိတ်ထဲမှာဒါကြီးကဖြစ်စည်းနေတယ်ဒါကြီးကအုပ်မိုးနေတယ်လို့ယူဆတဲ့2008ဖွဲ့စည်းပုံအခြေခံဥပဒေကြီးကိုပြင်ဖို့ကျွန်တော်တို့ပြေဝအောင်မထမ်းဆောင်နိုင်သေးပါဘူး။ဒါအမေတော်ဆန်းစုကြည်ကဦးဆောင်ပြီးတဲ့ခါကျတော့ဗောနော်အားလုံးလည်းသိကြတယ်27ရာစုပင်လုံကြီးလာခံကြီးနဲ့ဆောင်ရွက်ပြီးမယ်ခကြီးကမပေါက်သေးဘူးခင်ဗျာနော်ထင်တိုင်းမရောက်သေးဘူးအဲ့တော့ဒါကိုဆက်ပြီးတောင်းထမ်းမှုရှိပါတယ်နောက်ပြီးတဲ့ခါကျတော့ကျွန်တော်တိုင်းရင်းသားညီကိုမောင်နှမတွေကစုစုစီစီညီညီညွတ်ညွတ်တန်းတူရည်ရူနဲ့ပြည်တော်စုကြီးတွင်းထဲမှာလက်ရည်တွင်ကြီးနေထိုင်သွားကြဖို့အတွက်ငြိမ်းချမ်းရေးနော်ငြိမ်းချမ်းရေးပြည်တွင်းငြိမ်းချမ်းရေးလာပြည်တော်စုကြီးတခုလုံးငင်းငင်းရင်းနဲ့ငင်းရင်းရားစီရေကိုဖော်ဆောင်နိုင်ဖို့အတွက်တောင်းကျွန်တော်တို့ပြီးသေးပါဘူးဒါထမ်းဆောင်အောင်ပါနောက်ပြီးတဲ့အခါကျတော့ကျွန်တော်စီးပွားရေးစီမံကိန်းနေအခုဆိုလို့ရှိရင်ဆရာမတို့ဆရာတို့တည်ကြတဲ့အတိုင်းပဲပို့ဆိုးရတယ်နော်ဘာလို့လဲဆိုတော့ COVID ရောဂါကာလကြီးဖြစ်သွားတဲ့အတွက်ကျွန်တော်တို့ရဲ့စီးပွားရေးစီမံကိန်းတွေတော်တော်များများနှောင့်နှေးကုန်တယ်ဆုတ်ဆိုင်ကုန်ပါတယ်ဒါတွေကိုကျွန်တော်တို့ကပြန်ပြီးတော့အားနဲ့ပြန်ပြီးတော့ရုံးထားကြရမှာကျွန်တော်တို့တောင်းဖြစ်ပါတယ်တောင်းမှုဆိုကျွန်တော်တို့ကဒီတောင်းဝန်ကိုကျွန်တော်တို့ဆက်ပြီးတော့နောက်ထပ်တက်တန်းညီတက်တန်းညီကျွန်တော်တို့ပြီးပါအောင်ဆိုပြီးတော့ကျွန်တော်တို့ကလေးလေးစားစားနဲ့တိုင်းသားပြည်သူများကိုမဲတောင်းအောင်ဖြစ်ပါတယ်ရှမ်းပြည်နယ်မြောက်ပိုင်းမှာပြည်ထောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီကလွှတ်တော်3ရက်လုံးအတွက်68နေရာမြို့သားဒီမိုကရေစီအခွင့်ချုပ်က54နေရာနဲ့ရှမ်းတိုင်းရင်းသားများဒီမိုကရေစီအခွင့်ချုပ်ကတော့တတိယအများဆုံးဝင်ရောက်ရှင်ပြိုင်မှာဖြစ်ပါတယ်ရှင်